မြန်မာနိုင်ငံမှာပထမဆုံးအကြိမ်အဖြစ်ကလေးဦးနှောက်ရောင်ယောဂတိုက်ဖြည့်ရေးစီမံကိန်းကိုစတင်တော့မယ်လို့ကျန်းမာရေးဝန်ထမ်းကပြောကြားလိုက်ပါတယ်။ဦးစီတူဇေယျသတင်းပေးပို့ထားပါတယ်။မြန်မာနိုင်ငံပါဝင်ရှေ့တောင်အာရှနိုင်ငံ၆နိုင်ငံမှာကောင်တေဖော်ဆောင်ရွက်နေတဲ့ကလေးဦးနှောက်ရောင်နာယောဂစီမံကိန်းကိုမြန်မာနိုင်ငံမှာစတင်ဖို့စီစဉ်နေပြီလို့စီမံကိန်းကောင်တေဖော်တဲ့အဖွဲ့တွေကမတ
suffices to tin ya le klei ni wo chano lo wa lo at de tui naw chano kha a le chou yu le a yi da le wo chano lo wa sit si pi lo pathama a sin ni ne sa sit pi 24 na yi a twae ma be naw phet nai ne akaw 21 myo ko chano lo sa pi lo screen lo pi ma phet par le a ri akaw ni de ma tchu hu ti ti cha cha tu ta yi tu ta lo ya nai de upama chano lo di ရေယုံရောဂါပေါ့ဟာပါပီဆင်ပလက်ဆိုရေယုံဗိုင်းရပ်စ်ကြောင့်ဖြစ်တဲ့ပိုးမျိုးတွေပါတယ်ဆိုတော့ဒါမျိုးလက်ဆက်လေးနိုင်အတွင်းသိခဲ့မယ်ဆိုရင်လိုအပ်တဲ့အထောက်အထားပူတာမှုမျိုးကိုကျွန်တော်တို့ပေးနိုင်မှာဖြစ်ပါတယ်ဒီစီမံကိန်းကိုကျန်းမာရေးဝန်ကြီးဌာနအမျိုးသားကျန်းမာရေးတခွဲခန်းတိုတက်ဖောင်ဒေးရှင်းရဲ့ ဒီယောဂအများစုဟာဗိုင်းရပ်စ်ကြောင့်ဖြစ်ပြီးမြန်မာနိုင်ငံမှာငှိပညာအားနည်းတဲ့ကြောင့်ဗိုင်းရပ်စ်အမျိုးအစားကိုမသိနိုင်တယ်လို့ကုသရာမှာလည်းအခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ဆိုပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီယောဂါတွေဖြစ်များပါတယ်ဒါပေမဲ့အဆင့်မြင့်ငှိပညာတချို့လိုအပ်ချက်ရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ဟာဒီယောဂါတွေဖြစ်ပွားတဲ့ဖြစ်ပွားရတဲ့အကောင်
ဒီအုံနောက်ရောင်နာယောဂါကြောင့်ကလေးတွေရဲ့အသက်ဆုံးရှုံးနိုင်တယ်လို့အတက်ယောဂါငြိမ်းရမီတဲ့ယောဂါမျိုးလို့နောက်ဆက်တွဲယောဂါတွေလည်းခံစားရနိုင်ပါတယ်။2016တွင်ရေငုပ်ကလေးဆေးဥကြီးကိုတက်ရောက်ကူတာတဲ့ကလေးငယ်1000ကျော်ထဲမှာအုံနောက်ရောင်နာယောဂါ26ယောဂါခံစားနေရတဲ့ကလေး316ပါတယ်။အဲ့ဒီကလေး316ကနှစ်ဆက်ချဦးတည်ဆုံးခဲ့ပါတယ်။ကျွန်တော်စီတူစီရပါ။